နိုင်ငံတော်သမ္မတဦးထင်ကျော်ဟာဘီအန်အယ်ဆိုရှယ်လစ်သမ္မတနိုင်ငံကွန်မြူနတီပါတီဗဟိုကော်မတီအထွေထွေအတွင်းရေးမှုဦးဆောင်တဲ့အဖွဲ့အားဩဂတ်စ်လ22ရက်နေ့ညနေပိုင်းကနိုင်ငံတော်သမ္မတအိမ်တော်မှာခုံပြူကြိုဆိုပွဲအခမ်းအနားနဲ့ကြိုဆိုခဲ့ကြောင်းသိရပါတယ်။ အဲ့ဒီလိုကြိုဆိုခဲ့ပြီးနောက်နိုင်ငံတော်သမ္မတဦးထင်ကျော်ဟာဘီအန်အယ်ဆိုရှယ်လစ်သမ္မတနိုင်ငံကွန်မြူနတီပါတီဗဟိုကော်မတီအထွေထွေအတွင်းရေးမှုအချ်အီမစ္စတာငူရင်ဖူးယောင်ဦးဆောင်တဲ့အဖွဲ့အားနိုင်ငံတော်သမ္မတအိမ်တော်တန်တမန်ခမ်းမဆောင်မှတွေ့ဆုံဆွေးနွေးခဲ့ကြောင်းသိရပါတယ်။